မင်္ဂလာပါရှင်ကျမရောဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်ဂျွန်လ19ရက်နေ့မှာကြာရောက်မဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့မွေးနေ့အကြိုအခမ်းအနားကို American ပြည်ထောင်စု Maryland ပြည်နယ် Fort Mac မှာဒေသစံတော်ချိန်ဂျွန်လ9ရက်နေ့မွန်းလွဲပိုင်းမှာပြုလုပ်ခဲ့ပါတယ်အခမ်းအနားမှာ Australia စီးပွားရေးပညာရှင်ပေါင်မော့ခ်ရှောင်းတာနေကသူ့ရဲ့အကျဉ်းထောင်တွင်အတွေ့အကြုံတွေကိုရေးသားထားတဲ့ An Unlikely Prisoner မူရင်းစာအုပ်တွေကိုကိုယ်တိုင်လက်မှတ်ရေးထိုးရောင်းချပြီးရမုံငွေရှာဖွေပေးခဲ့ပါတယ်။ပေါင်မော့ခ်ရှောင်းတာနေဟာဒေါ်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရလက်ထက်မှာစီးပွားရေးအကြံပေးပုဂ္ဂိုလ်ဖြစ်ဆောင်ရွက်ခဲ့ပြီး2023ဇွန်လမှာတော့ NUG ရဲ့ဂျာကာလာဗဟိုဘဏ်အထူးအကြံပေးပုဂ္ဂိုလ်ဖြစ်တဲ့ခန့်အပ်ခံရသူဖြစ်ပါတယ်။စာနာသိမ်းပြီးတဲ့နောက်ရှောင်းတန်ရဲ့ဟာရပ်ပေါင်း650ကျော်အကျဉ်းချခံရပြီး2022ခုနှစ်နိုဝင်ဘာလ9ရက်နေ့မှာလူငင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာခဲ့တာပါ။ An Unlikely Prisoner စာအုပ်ဟာစစ်ကောင်စီလက်အောက်သူ့ရဲ့ထောင်တွင်းအတွေ့အကြုံတွေကိုရေးသားမှတ်တမ်းတင်ထားတာဖြစ်ပါတယ်။မွေးနေ့ပွဲအခမ်းအနားမှာစာအုပ်ရောင်းချတာ၊ရိုးရာအစားအသောက်ရောင်းချတာ၊ကံစင်မဲ့လက်မှတ်ရောင်းချတာ၊ပကြီကားနဲ့လက်ဝတ်ရည်နာတွေကိုလေလံတင်ရောင်းချတာတွေကနေရမုံငွေစုစုပေါင်း American Dollar 2000ကျော်ရရှိခဲ့ပါတယ်ရှင်။ထိုင်းနိုင်ငံအလဲပိုင်းကချနာပူရီခရိုင်စံခလာပူရီမြို့နယ်ထဲမှာတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား26ဦးကိုဖမ်းဆီးခံရတယ်လို့ကချနာပူရီဒေသတွင်းသတင်းမှာဖော်ပြပါရယ်။ထိုင်းစစ်တပ်အမှတ်134နေကြားဆောင်တပ်နဲ့ဒေသအုပ်ချုပ်ရေးပိုင်းတာဝန်ရှိသူတွေဟာဇွန်လ9ရက်နေ့ကနယ်မြေတွင်တရားဥပဒေစိုးမိုးရေးနယ်လက်စစ်ဆေးရာနေရာနှစ်ခုကနေထောက်ထားမဲ့ဝင်ရောက်လာသူပေါင်း26ဦးကိုဖမ်းမိတယ်လို့ဆိုပါရယ်။စံကလာပူရီမြို့နယ်နောင်လူအုပ်စုဝက်နန်ကေဖုံကြီးကျောင်းအနောက်ဘက်တောဆက်ကနေတရားမဝင်ဝင်လာတဲ့အမျိုးသား၈ဦးအမျိုးသမီး၃ဦးကို၎င်းနောင်လူအုပ်စုဘော်ရီပွန်တောဆက်အနီးကနေအမျိုးသား၁၄ဦးအမျိုးသမီး၁ဦးတို့ကို၎င်းဖမ်းဆီးရမိခဲ့ပြီးသူတို့ကိုလာဝကဥပဒေနဲ့အရေးယူဖို့စံကလာပူရီရဲစခန်းကိုပို့ဆောင်ထားတယ်လို့တာဝန်ရှိသူကပြောကြောင်းသတင်းမှာဖော်ပြထားပါတယ်ထိုင်းမှာအထောက်ထားမဲ့လုပ်သားတွေအတွက်တရားဝင်နေထိုင်အလုပ်လုပ်ခွင့်ပန်းရောင်ကပ်ပြုလုပ်ဖို့အသေးစိတ်မထုတ်ပြန်သေးတာကြောင့်ငွေလိမ်မခံရအောင်အလုပ်သမားတွေသတိထားကြဖို့အလုပ်သမားရေးလှုပ်ဆောင်သူတွေကပြောပါရယ်ဇွဲသစ်ပေးပို့ထားတာပါရှင်ထိုင်းနိုင်ငံမှာမြန်မာ၊ကမ္ဘောဒီးယား၊လာအို၊ဗီယက်နမ်စတဲ့၄နိုင်ငံမှာအထောက်ထားမဲ့ရွှေပြောင်းလုပ်သားတွေအတွက်တရားဝင်နေထိုင်အလုပ်လုပ်ကင်ခွင့်ရမဲ့ပန်းရောင်ကပ်ပြုလုပ်နိုင်ဖို့ထိုင်းအလုပ်သမားဝန်ကြီးဌာနကဇွန်လ6ရက်နေ့ကအတည်ပြုကြောင်းကြေညာခဲ့ပါတယ်။လက်ရှိထိုင်းနိုင်ငံအတွင်းမှာရောက်ရှိနေတဲ့အထောက်ထားမဲ့နေထိုင်သူတွေအနေနဲ့တရားဝင်နေထိုင်အလုပ်လုပ်ခွင့်ရှောက်ထားနိုင်မှာဖြစ်ပြီးနေထိုင်အလုပ်လုပ်ခွင့်တက်တန်းကုန်ဆုံးသူတွေလည်းတက်တန်းတိုးနိုင်မှာဖြစ်ပါတယ်။အလုပ်သမားတွေဆောင်ရွက်ရမယ့်လုပ်ငန်းစဉ်နဲ့အမည်စရင်းတင်သိမ်းရမယ့်ရက်စတဲ့အသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ပြောဆိုတာမရှိသေးပါဘူး။ပန်းရောင်ကပ်လျှောက်ထားဖို့ပွဲစားတချို့ကချိုးတင်ငွေကောက်ခံတာတွေရှိနေလို့အလုပ်သမားတွေအလိမ်မခံရဖို့အလုပ်သမားရေးလှုပ်ဆောင်သူတွေကသတိပေးပြောဆိုပါတယ်။ဒီကကျွန်တော်ပြောသိသလားပေါ့နော်ဒီထိုင်းဆိုရတော့ချင်ကြတာမှန်တယ်ဒါပေမဲ့သူကအတီရောမပြုတ်သေးဘူးပေါ့ဗျာဒါပေမဲ့ကျွန်တော်ညီမကြီးပွဲသားတွေကတော့တည့်ရတိုင်းပေါ့အဲဒီတော့ညီမကြီးပွဲသားတွေကတော့သူကအဆန့်ချိုးောက်ကြတယ်ကျောက်ောက်ပြီးတော့တချို့ကရောက်တဲ့ BMB တွေတင်ကြရပေါ့အဲအဲ့လိုမျိုးတွေ့ရတကယ်တင်ပြီးဆိုရင်လည်းပွဲသားမှန်မှန်ကန်ကန်ညတင်စီတင်တာပေါ့တချို့ကလိန်မှုတွေကများတယ်အဲ့လိုမျိုးတွေ့ညာအပွဲစားတွေမှာတော့အမျိုးမျိုးပေါ့နော်အစားအစားတစ်ပေါင်းကျော်တယ်အဲ့လိုမျိုးတွေ့နေရတာပေါ့ဒီပွဲစားတွေနဲ့ကိုယ်ကသွားပြီးစမှတ်မယ်ပွဲစားနဲ့စမှတ်တော့မယ်ဆိုရင်ပွဲစားရဲ့ပေါ့နော်ဒီနောက်ပွဲစားရဲ့ပစ္စဘူလို့ယူထားစီချင်နောက်ပြီးရင်ပန်းနဲ့လွှဲမယ်ဆိုပန်းနံပါတ်ပေါ့အဲ့ဒါကိုကျွန်တော်တိတိကျကျလုပ်သမားတွေကတောင်းစီချင်တယ်အဲ့ဒါကြမှာတကယ်လို့ကိုရီငွေလိမ်သွားပြီဆိုရင်ကျွန်တော်ဥပဒေလမ်းကြောင်းနဲ့အမှုခွင့်တိုင်ကြလို့တော့ကြားရလို့ကျွန်တော်အမြင်ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်အကြံပေးချင်တယ်ပေါ့မြန်မာနိုင်ငံမှာစစ်မှုတွေဥပဒေပြန်လည်အသက်သွင်းကြေညာပြီးတဲ့နောက်အိန္ဒိချင်းထားနိုင်ငံကိုတရားဝင်ရောတရားမဝင်လမ်းကြောင်းတွေကပါရွှေ့ပြောင်းလာသူတွေတိုင်းနဲ့ချီရှိနေရပါဒီလိုရွှေ့ပြောင်းဝင်ရောက်ရင်ပြီးခဲ့တဲ့ဖေဖော်ဝါရီလကနေဇွန်လအထိထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်မှုကြောင့်ဖမ်းဆီးခံရတဲ့မြန်မာအရေအတွက်၄000နီးပါးရှိတယ်လို့ထိုင်းရောက်အလုပ်သမားရေးလှုပ်ဆောင်သူတွေကပြောပါရယ်မြန်မာအလုပ်သမားရေးလှုပ်ဆောင်တဲ့အဖွဲ့တွေနဲ့ထိုင်းလူအခွင့်အရေးလှုပ်ရှားသူတွေကအလုပ်သမားတွေအတွက်အထောက်အထားပြုလုပ်ရမှာအကုန်ကြတတ်တာစီဖို့အတွက်ထိုင်းအစိုးရတာဝန်ရှိသူတွေကိုတင်ပြတောင်းဆိုထားတယ်လို့ဆိုပါရယ်ဘောက်ကလုပ်ငန်းစဉ်ထွက်လာပြီဆိုရင်ဘောက်ကဆိုတာမျိုးတစ်မျိုးမှာနေထိုင်လုပ်လုပ်ကံဖြစ်တဲ့အတွက်ဘောက်ကပြီးဝတ်ပါမယ်လို့ရမယ်ဝတ်ပါမယ်ပြီး CI လို့ရအဲ့တော့ဘောက်ကနေ CIT ကကုန်ကြေးတွေကပတ်18,000နဲ့ငကောင်တက်ကြောင့်မလို့ဘိုက်ကဝါကင်ဂရုကနေတင်ပြထားတဲ့တိုင်းဆိုရစားစားတာအသိပြုလို့ရပဲဖြစ်ပြီးပ
ဟောနေအတ္တတန်တိုးတာပဲဖြစ်စီတိတာထင်ရှားတဲ့ကိုကြီးစီရောဘာတတမှုမျိုးအလိုရှိပါတယ်တင်ပြတာထိုင်းနိုင်ငံမှာတရားဝင်ထောက်ထားလုပ်ပေးတဲ့လုပ်ငန်းစဉ်ကကောင်းမွန်ပေမဲ့ပွဲစားတွေရဲ့လိမ်လည်မှုကတော့အထူးသတိထားနေရတယ်လို့ထိုင်းရောက်မြန်မာလူသမားတယောက်ကပြောပါတယ်ဟိုပိုင်းရံကတိလုပ်လို့မယ်လို့ရှိရင်စပြီးတော့အစိုးရစီညာရေးဆိုတာနဲ့ပွဲစားတွေကစပြီးတော့လှုပ်ရှားတာတွေကရတယ်နာမည်သိရင်ပြီးလို့ရတယ်တချို့ဆိုရင်ဖျံငွေ4000ပေးရတာရှိတယ်အလဲဆုံး1000ပေးရတာရှိတယ်4000တော်တော်တည်ထားရတယ်ဘောတော့နှုတ်ကန်နေရလဲရှားပါတယ်တစ်ဖက်မှာလည်းမြန်မာနိုင်ငံမှာလည်းဒီအဆင်မပြေလို့ဒီဘက်ကတရားမဝင်အကြောင်းမျိုးနဲ့ရောက်လာကြတာဆိုတော့ကျွန်တော်ဒီပွဲစားတွေကိုလည်းတည်ထားပြီးတော့ကြည့်ရတယ်ဘောနော်ဘယ်သူကတော့ဒိန်နိုင်တယ်ဘယ်သူကတော့မလိန်တော့လို့အကျုံကြည့်စိတ်ထားရတယ်ဆိုတော့လူတွေကိုပဲရှားရတာဘောကိုကငွေပမာဏ18000တက်ပေါင်းအဲ့လိုမျိုးတောင်းဆောက်တွေပေးထားပြီးတော့ပါတယ်ဆိုရင်အတူလုပ်ပြီးတော့လုပ်တဲ့ပွဲစားတွေလည်းရှိတယ်ထိုင်းအစိုးရရဲ့ပန်းအောင်ကတ်လုပ်ပေးမဲ့လုပ်ငန်းစဉ်မှာပြီးခဲ့တဲ့နှစ်ကလျှောက်ထားခဲ့သူတွေ2025ခုနှစ်ဖေဖော်ဝါရီ23ရက်မှာအလုပ်လုပ်ကင်ခွင့်လက်မှတ်သက်တမ်းကုန်ဆုံးမဲ့လုပ်သားတွေအနေနဲ့လည်းသက်တမ်းတိုးတာတွေလုပ်ရမယ်လို့ဆိုပါတယ်။သက်တမ်းတိုးရမဲ့လူသမားရေအတွက်ကနှစ်တန်းနီးပါးရှိတယ်လို့လည်းထုတ်ပြန်ထားပါတယ်။ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာယူတပ်စုစုပေါင်း 6.8 တန်းကျော်ရှိတယ်လို့ Media Intelligence Group ကခန့်မှန်းထားပြီးအထောက်ထားရှိသူမြန်မာယူတပ်ကနှစ်တန်းကျော်ပဲရှိတယ်လို့စစ်တမ်းကထုတ်ပြန်ထားပါတယ်ခင်ဗျာ။ကျွန်တော်ဇွဲသစ်ပါ TVV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်ဒီပါ။